ာပါရှင် VOA TV သတင်းအစီအစဉ်ကကြိုဆိုပါရစေ။ VOA TV အစီအစဉ်တွေကို American ပြည်ထောင်စု Washington DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါပြီရှင်။ Afghanistan မှာ Afghan တပ်တွေကတောင်ပိုင်းခရိုင်မှာရှိတဲ့ဗျူဟာအရအရေးပါတဲ့နေရာတွေကို Taliban တွေလက်ထက်ကနေသိမ်းပိုက်လိုက်ပါတယ်။တောင်ကိုရီးယားနဲ့မြောက်ကိုရီးယားနှစ်နိုင်ငံနယ်စပ်မှာတင်းမာမှုတွေကိုရှော့ချနိုင်မှုရည်ရွယ်တဲ့စစ်ဖက်ဆွေးနွေးမှုတွေလှုပ်ဆောင်ဖို့တောင်ကိုရီးယားကမြောက်ကိုရီးယားနိုင်ငံကိုဒီကနေ့တနင်္လာနေ့မှာကမ်းလှမ်းလိုက်ပါတယ်။ဝါရှင်တန်မြို့တော်မှာကျင်းပတဲ့နိုင်ငံတကာရိုဘော့ဆက်ရုပ်ပြိုင်ပွဲမှာမြန်မာနိုင်ငံဆိုင်ရာကိုစားပြုအစီအစဉ်ဝင်ရောက်ရှင်ပြိုင်နေပါတယ်။အခုပထမဆုံးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်။အာဖဂန်နစ္စတန်နိုင်ငံတောင်ပိုင်းကမဟာဗျူဟာမြောက်ခရိုင်ဒေသတစ်ခုထဲကတာလီဘန်တပ်ဖွဲ့တွေကိုအာဖဂန်လုံခြုံရေးတပ်ဖွဲ့တွေကရှင်းလင်းတိုက်ထုတ်နိုင်ခဲ့ပါတယ်။တာလီဘန်တို့6လကြာထိန်းချုပ်ထားတဲ့ဒီဒေသကိုတော့အမေရိကန်စစ်တပ်ရဲ့အကြမ်းဉာဏ်လေချောင်းအထောက်ကူတွေနဲ့အာဖဂန်လုံခြုံရေးတပ်ဖွဲ့တွေကရှင်းလင်းနိုင်ခဲ့တာဖြစ်ပါတယ်။နိုင်ငံတောင်ပိုင်းဟဲလ်မန်ပြည်နယ်နာဝါခရိုင်ကိုဒီကနေ့တနင်္လာနေ့အစောပိုင်းမှာအာဖဂန်အမျိုးသားလုံခြုံရေးနဲ့ကာကွယ်ရေးတပ်ဖွဲ့တွေဝင်ရောက်နိုင်ခဲ့တာဖြစ်တယ်လို့ဒီဒေသအတွင်းစစ်ရေးပြောခွင့်ရဝါလီမိုဟာမက်အမဲဆိုင်က VOA ကိုပြောပါရယ်ဒီဒေသအတွင်းမှာတာလီဘန်တပ်ပုံတွေနဲ့နေရက်ကြာအပြင်းထန်တိုက်ခိုက်ခဲ့ပြီးတဲ့နောက်အစိုးရကထိန်းချုပ်နိုင်ခဲ့တာဖြစ်တယ်လို့လည်းသူကပြောပါရယ်ဒေသအတွင်းကတာလီဘန်တို့ရဲ့အရေးကြီးတဲ့အခြေစိုက်စခန်း၃ခုကိုအမေရိကန်ရဲ့လေကြောင်းကနေတိုက်ခိုက်မှုကြောင့်စစ်သေးကြွ20ကျော်သေဆုံးခဲ့ပြီးခရိုင်ရဲ့ဗဟိုချက်ကိုအာဖဂန်တပ်ဖွဲ့တွေထိန်းချုပ်ရေးပို့ပြီးလွယ်ကူသွားစေတာဖြစ်တယ်လို့လည်းသူကပြောပါရယ်။အောင်မြင်မှုရခဲ့တဲ့ဆိုတဲ့အစိုးရတာဝန်ရှိသူတွေရဲ့ပြောဆိုချက်ပေါ်မှာတော့တာလီဘန်အဖွဲ့ဘက်ကမှတ်ချက်ပြီးပြောဆိုမှုမရှိသေးပါဘူးရှင်။တရုတ်နယ်ပွားအမေရိကန်နိုင်ငံသားပညာရှင်တူကိုအီရန်နိုင်ငံအတွင်းစိတ်ဝင်ထိုးဖောက်ဝင်ရောက်မှုဆွဲချက်နဲ့ထောင်ဒဏ်10နှစ်တက်ခံဖို့အီရန်တရားရုံးတစ်ခုကစီရင်ချက်ချကြောင်းတရားရေးဌာနပြောခွင့်ရကမနစ်တနင်္ဂနွေနေ့မှာပြောလိုက်ပါတယ်။ဒီကြေညာချက်ပေါ်အမေရိကန်နိုင်ငံသားရေးဝန်ကြီးဌာနကချက်ချင်းကန့်ကွက်ပါတယ်။တရုတ်နဲ့အမေရိကန်နိုင်ငံသားခံယူထားတဲ့အသက်38နှစ်အရွယ်ရှိရွေးဝမ်ကိုလွန်ခဲ့တဲ့တနှစ်နီးပါးကဖမ်းဆီးခဲ့တာဖြစ်တယ်လို့အီရန်တရားရေးဌာနကစီစဉ်တဲ့မီဇန်အွန်လိုင်းသတင်းဌာနကဖော်ပြပါဗျာ။အီရန်အစိုးရကအမေရိကန်နိုင်ငံသားတွေနဲ့တခြားနိုင်ငံသားတွေကိုအမျိုးသားလုံခြုံရေးနဲ့ဆိုင်းတဲ့ဆွဲချက်တွေနဲ့လှုပ်ကြံဖမ်းဆီးထိန်းသိမ်းထားကြောင်းအီရန်နိုင်ငံအတွင်းမှာမတရားသဖြင့်ဖမ်းဆီးထိန်းသိမ်းခံထားတဲ့အမေရိကန်နိုင်ငံသားအားလုံးမိသားစုနဲ့ပြန်လည်စုံစည်းနိုင်ဖို့အတွက်ချက်ချင်းပြန်လွတ်ပေးဖို့တောင်းဆိုကြောင်းလဲအမေရိကန်နိုင်ငံသားရေးဝန်ကြီးဌာနကသတင်းဌာနတွေကိုပေးပို့တဲ့ကြေညာချက်မှာဖော်ပြထားပါတယ်။ရှီရွယ်ဝမ်ပေါ်တရားရုံးရဲ့ဆုံးဖြတ်ချက်ကိုမိနစ်တနည်းငွေနဲ့မှာအီရန်ဒုတိယတရားသူကြီးချုပ်ကကြေညာရမှာတော့အသေးစိတ်ပြောဆိုခဲ့ခြင်းမရှိပါဘူး။ရှီရွယ်ဝမ်ဟာသူ့တည်ထောင်မှုတူဖြစ်ပြီးဒေါက်တာဘွဲ့အတွက်19ရာစုနောက်ပိုင်းနဲ့20ရာစုအစောပိုင်းအာရှဥရောပသမိုင်းကိုစာတမ်းပြုစုနေသူဖြစ်တယ်လို့ Princeton တက္ကသိုလ်တာဝန်ရှိသူတွေကအတည်ပြုပါတယ်ရှင်။ဗင်နီဇွဲလားနိုင်ငံမှာအတိုက်ခံတွေကဥဆောင်ပြုလုပ်တဲ့လူမှုဆန္ဒခံယူပွဲကိုဗင်နီဇွဲလားပြည်သူ9သန်းကျော်မဲပေးခဲ့ကြပြီးအဲ့ဒီထဲက68ရာခိုင်နှုန်းကသမ္မတမာဒူရိုရဲ့အုပ်ချုပ်မှုကိုတရားမဝင်ကြောင်းကြေညာဖို့မဲပေးခဲ့ကြတယ်လို့အဲ့ဒီလူမှုဆန္ဒခံယူပွဲကိုစောင့်ကြည့်နေတဲ့ပညာရှင်တွေကပြောပါတယ်ဒီဆန္ဒခံယူပွဲမှာမဲခွန်း၃ခုပါဝင်ပြီးမဲဆန္ဒရှင်တွေကအထူးဥပဒေပြုအဖွဲ့အသစ်အစိုးပြုထားတာကိုလုံးဝလက်မခံဘဲပယ်ချခဲ့တယ်လို့စစ်တပ်အနေနဲ့ကလည်းလက်ရှိတည်ရှိနေတဲ့ဖွဲ့စည်းပုံကိုကာကွယ်ဖို့နဲ့မာဒူရိုရဲ့သမ္မတသက်တမ်းမကုံခင်မှာရွေးကောက်ပွဲကျင်းပတာကိုထောက်ခံတယ်ဆိုပြီးမဲပေးခဲ့ကြပါတယ်သမ္မတမာဒူရိုကတော့တနင်္ဂနွေနေ့ကပြုလုပ်တဲ့လူမှုဆန္ဒခံယူပွဲဟာဖွဲ့စည်းပုံနဲ့မကိုက်ညီချောင်းပယ်ချလိုက်ပြီးအစိုးရနဲ့လွှတ်တော်ကိုဖျက်သိမ်းပြီးဖွဲ့စည်းပုံအခြေခံဥပဒေအသစ်ကိုပြန်လည်ရေးဆွဲနိုင်မဲ့လွှတ်တော်တရားကျင်းပနိုင်ဖို့အတွက်ဇူလိုင်လ30ရက်နေ့ရွေးကောက်ပွဲကိုထောက်ခံတယ်လို့ဆက်ပြီးပြောသွားပါတယ်ဗင်နီဇွဲလားနိုင်ငံမှာစီးပွားရေးအကျတဲ့တွေကြုံတွေ့နေရတဲ့အချိန်မှာအခုလိုလူမှုဆန္ဒခံယူပွဲကိုကျင်းပတာဖြစ်ပြီးအဲ့လိုစီးပွားရေးအကျတဲ့တွေကြောင့်လပေါင်းများစွာအစိုးရကိုဆန့်ကျင်တဲ့ဆန္ဒပြပွဲတွေနေ့တိုင်းလိုလိုဖြစ်ခဲ့ပြီးလူ100ကျော်လည်းတည်ဆုံခဲ့ရပြီဖြစ်ပါတယ်ရှင်တောင်ကိုရီးယားနဲ့မြောက်ကိုရီးယားနှစ်နိုင်ငံနယ်စပ်မှာတင်းမာမှုတွေကိုရှော့ချနိုင်ဖို့ရည်ရွယ်တဲ့စစ်ဘက်ဆွေးနွေးမှုတွေလှုပ်ဆောင်ဖို့တောင်ကိုရီးယားကမြောက်ကိုရီးယားနိုင်ငံကိုဒီကနေ့တနင်္လာနေ့မှာကမ်းလှမ်းလိုက်ပါတယ်။တောင်ကိုရီးယားစစ်တပ်အနေနဲ့နှစ်နိုင်ငံနယ်စပ်ကပန်မူဂျွန်စခန်းမှာလာမဲ့တောက်ကြနေကြရင်မြောက်ကိုရီးယားစစ်တပ်နဲ့ဆွေးနွေးကျင်တယ်လို့ပြောကြားလိုက်တာပါ။ဒါနဲ့ပတ်သက်ပြီးမြောက်ကိုရီးယားဘက်ကတော့ချက်ချင်းတုံ့ပြန်ခြင်းမရှိသေးပါဘူး။တကယ်လို့ဒီဆွေးနွေးမှုဖြစ်ခဲ့မယ်ဆိုရင်2015ခုနှစ်ဒီဇင်ဘာလနောက်ပိုင်းကိုရီးယားနှစ်နိုင်ငံကြားပထမဦးဆုံးချင်းဆွေးနွေးပြောဆိုမှုဖြစ်လာမှာပါ။ပြီးခဲ့တဲ့မတ်လကသမ္မတဖြစ်လာခဲ့တဲ့တောင်ကိုရီးယားသမ္မတမူဂျေအင်းကလည်းမြောက်ကိုရီးယားအစိုးရနဲ့ဆက်ဆက်ဆွေးနွေးမှုတွေလုပ်ဖို့အတွက်အကြံပေးထားပါဗျ။
တနင်္လာနေ့ကနောက်ထပ်တိကျဖြစ်စဉ်တစ်ခုမှာတော့ကိုရီးယားစစ်ပွဲကြောင့်ကွဲကွာနေကြရတဲ့မိသားစုတွေပြန်လည်ပေါင်းစည်းရေးလှုပ်ဆောင်သွားဖို့ကိစ္စကိုဆွေးနွေးဖို့အတွက်ဒီတောင်ကိုရီးယားချက်ချင်းအဖွဲ့ကမြောက်ကိုရီးယားနဲ့လာမဲ့ဩဂုတ်လ၁ရက်နေ့ကျရင်ပံမူဂျွန်စခန်းမှာဆွေးနွေးခြင်းတယ်လို့အဆိုပြုထားပါတယ်ရှင်မြန်မာနဲ့မြောက်ကိုရီးယားကြားစစ်ရဲဆက်ဆံမှုမရှိဘူးလို့မြန်မာအစိုးရတာဝန်ရှိသူတို့ကဒီကနေ့တနင်္လာနေ့မှာပြောပါရယ်ကိုရီးယားနဲ့ဂျပန်နိုင်ငံဆိုင်ရာအမေရိကန်ဒုတိယလက်ထောက်နိုင်ငံကြားရေးဝန်ကြီးတမ်အမတ်ကြီးဂျိုးဆပ်ယွန်နဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်တို့ဒီကနေ့တွေ့ဆုံဆွေးနွေးခဲ့ကြသလိုတမတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်နဲ့လည်းတီးကြစီတွေ့ဆုံဆွေးနွေးခဲ့ပါရယ်တမ်အမတ်ကြီးဂျိုးဆပ်ယွန်ဘက်ကမြန်မာနဲ့ဘာတွေဆွေးနွေးမယ်ဆိုတာကိုတော့အမေရိကန်ဘက်ကကြိုတင်ပြောဆိုထားတာမရှိဘူးလို့မြန်မာနိုင်ငံကြားရေးဝန်ကြီးဌာနအမြဲတမ်းအတွင်းဝန်ဦးကျော်စရာက Reuters သတင်းဌာနကိုပြောဆိုထားပါရယ်မြောက်ကိုရီးယားနဲ့မြန်မာကြားပုံမှန်ဆက်ဆံရေးရှိပေမဲ့သူသိရှိထားသလောက်တော့စစ်တပ်ချင်းဆက်ဆံရေးလုံးဝမရှိဘူးလို့လည်းမြန်မာနိုင်ငံကြားရေးဝန်ကြီးဌာနအမြဲတမ်းအတွင်းဝန်ကပြောဆိုခဲ့ပါရယ်ဒါအပြင်မြောက်ကိုရီးယားအပေါ်မှာချမှတ်ထားတဲ့ကုလသမဂ္ဂရဲ့ဆုံးဖြတ်ချက်ကိုမြန်မာဘက်ကအပြေအဝလိုက်နာနေပါတယ်လို့လည်းပြောပါရယ်မြောက်ကိုရီးယားရဲ့နျူကလ িয়ার နဲ့မစ္စိုင်းဒုံးကျည်အစီအစဉ်တွေကြောင့်တင်းမာနေတဲ့ကိုရီးယားကျွန်းဆွယ်အရေးအဓိကဆွေးနွေးခဲ့တဲ့စင်ကာပူနိုင်ငံမှာကျင်းပတဲ့အရှိမြောက်အာရှပူးပေါင်းဆောင်ရွက်ရေးဆိုင်ရာဆွေးနွေးပွဲကိုတက်ရောက်ခဲ့ပြီးတဲ့နောက်အမေရိကန်တန်အမတ်ကြီးဂျိုးဆပ်ယွန်မြန်မာနိုင်ငံကိုတီးခြားဝင်ရောက်တာဖြစ်ပါတယ်ရှင်ရခိုင်ပြည်နယ်အနောက်ဘက်ခြမ်းမာမြန်မာအစိုးရစစ်တပ်ရဲ့နေမြင့်ရှင်းလင်းရေးလှုပ်ဆောင်မှုတွေကနေထွက်ပြေးလာကြတဲ့မွတ်စလင်ရိုဟင်ဂျာဦးရေ 9,500 ဟာစာနာရိတ်ခါပြဿနာတွေနဲ့ကြုံတွေ့နေရတယ်လို့ကမ္ဘာစာနာရိတ်ခါအဖွဲ့ WFP ကသတိပေးပြောဆိုလိုက်ပါတယ်။ကမ္ဘာစာနာရိတ်ခါအဖွဲ့ရဲ့နောက်ဆုံးထုတ်ပြန်တဲ့အစီရင်ခံစာအရမွတ်စလင်အများစုနဲ့ထိုင်တဲ့မောင်တော်ဒေသတွေမှာမွတ်စလင်ဦးရေ 8,000 လောက်ရှိပြီးအဲ့ထဲမှာအသက်9နှစ်အောက်ကလေးငယ် 35,800 ကျော်ရှိပါတယ်။အဲ့ထဲမှာမှအသက်9နှစ်အောက်ကလေးငယ် 8,000 ကျော်ဟာအစားအစာအလုံးလောက်မရကြတာကြောင့်လာမယ့်နှစ်တွေအတွင်းကြီးမားတဲ့အာဟာရချွတ်တက်မှုတွေအတွက်ကုသမှုတွေလှုပ်ဆောင်ပေးဖို့လိုအပ်လိမ့်မယ်လို့လည်းကမ္ဘာစားနပ်ရိက္ခာအဖွဲ့ကသတိပေးထားပါတယ်။အင်ဂျင်38,000ပေါ့အခြေခံပြီးကောက်ခဲ့တဲ့ဒီစစ်တမ်းအရာလူပေါင်း 13,500 ကျော်အစားအစာငမုံမှုတွေနဲ့ကြုံတွေ့နေရပြီးလူသားချင်းစာနာထောက်ထားမှုအကူအညီတွေလိုအပ်နေတယ်လို့ WFP ရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်ရှင်။ဥရောပသမဂ္ဂကနေပြည်ထောင်နိုင်ငံခွဲထွက်၍အတွက်ပထမဦးဆုံးအကျင့် EU နဲ့ပြည်ထောင်အကြားချစ်ချင်းမြင့်မြင့်ဆွေးနွေးပွဲတွေဒီကနေ့စတင်ကျင်းပပါရယ်ခွဲထွက်ရေးအတွက်လှုပ်ဆောင်စရာတွေကိုမြင်မြန်ဆန်ဆန်ဆောင်ရွက်ရမယ့်အချင်းလို့နှစ်ဖက်စလုံးကပြောပါရယ်ပြည်ထောင်ခွဲထွက်ရေး၄ရက်ကြာအစည်းအဝေးဟာတိတ်ကိုအရေးကြီးတဲ့အစည်းအဝေးဖြစ်တယ်လို့အခုဆိုရင်တိုးတက်မှုရှိလာနေပြီဖြစ်တဲ့အကြောင်းခွဲထွက်ရေးဆိုင်ရာပြည်ထောင်ဝန်ကြီး David Davis ကဘယ်လ်ဂျီယံနိုင်ငံဘရာဇီးလ်မြို့ဘလေးမွန့်ဥရောပကော်မရှင်ဌာနချုပ်မှသတင်းထောက်တွေကိုပြောပါရယ် EU စစ်ဆက်ညှိနှိုင်းရေးမူချုပ်ဒီမစ္စတာဘန်နီယာကလည်းခွဲထွက်ရေးကိစ္စရဲ့အရေးအကြီးဆုံးအဓိကတော့ချက်ကိုအခုစတင်ဆွေးနွေးပြီးဖြစ်တဲ့အကြောင်းသက်ဆိုင်ရာအခြေအနေတွေကိုစမ်းစစ်နိုင်ရှင်ပြီးကောင်းမွန်တိုးတက်အောင်ဆောင်ရွက်သွားမယ်လို့ဆိုပါရယ်ဒီနိုင်ရင်မူဘန်နီယာရောဝန်ကြီးဒေးဗစ်ကရောနောက်ထပ်သဘောထားတစုံတရာပြောဆိုတာတော့မရှိပါဘူး။လာမယ့်ကြာသာပတင်းနေ့ကျရင်သတင်းဌာနတွေကိုတွေ့ဆုံပြီးရှင်းလင်းမယ်လို့လည်းဆိုပါရယ်။ဒီသတင်းပတ်တွင်စစ်ဆက်ညှိနှိုင်းမှုတွေဟာပြည်တိုင်းခွဲထွက်ပြီးနှစ်ဖက်စလုံးမှာနေထိုင်မဲ့ EU နဲ့ပြည်တိုင်းနိုင်ငံသားတို့ရဲ့အခွင့်အရေးကိစ္စကိုအဓိကထားဆွေးနွေးမယ်လို့လည်းမျှော်လင့်ရပါရယ်ရှင်။အမေရိကန်ပြည်ထောင်စုနောက်ချန်းအရီဇိုနာပြည်နယ်မှာရှိတဲ့မြစ်ချောင်းတစ်ခုထဲကလူအများရေကူးနေကြနေရာတနေရာမှာရုတ်တရက်ရေကြီးမှုဖြစ်ပွားခဲ့တဲ့အတွက်လူ9ဦးရေနစ်သေဆုံးခဲ့ပြီးဆယ်ကျော်သက်ရွယ်လူငယ်ယောက်ျားလေးတူပျောက်ဆုံးနေဆဲဖြစ်တယ်လို့အာဏာပိုင်တွေကမိနစ်တနင်္ဂနွေနေ့ကပြောပါရယ် Phoenix မြို့အရှိမြောက်ချန်း145ကီလိုမီတာကွာထွန်တိုအမျိုးသားတစ်တော်အတွင်းမှာရှိတဲ့ Vandi မြစ်ချောင်းမှာစနေနေ့နောက်ပိုင်းကရေကြီးမှုဖြစ်ခဲ့တာပါရေကူးနေသူတွေကိုရေကြီးမယ်ဆိုတဲ့သတိပေးချက်မရှိခဲ့ပါဘူး။စနေနေ့မှာတော့ဒီကေဆယ်ရေးသမားတွေကအလောင်း3လောင်းကိုပြင်ဆင်နိုင်ခဲ့ပြီးတနင်္ဂနွေနေ့မှာနောက်ထပ်အလောင်း6လောင်းကိုပြန်ဆယ်ယူနိုင်ခဲ့ပါတယ်။ဒါပေမဲ့အသက်73နှစ်အရွယ်ယောက်ျားလေးတူကတော့ပျောက်ဆုံးနေဆဲဖြစ်တယ်လို့ပြောပါရယ်ရှင်။
အခုဆက်လက်ပြီးသတင်းဆောင်ပါတွေကိုတင်ပြပေးပါမယ်ရှင်။သမ္မတဩဘားမားလက်ထက်ကျန်းမာရေးစောင့်ရှောက်မှုကိုအစားထိုးရေးဥပဒေချမ်းကိုမဲခွဲဆုံးဖြတ်ဖို့ Republican ဘက်ကနောက်တစ်ကြိမ်ထပ်ရွှေ့ဆိုင်လိုက်တာကြောင့် American ပြည်ထောင်စုရဲ့ကျန်းမာရေးစောင့်ရှောက်မှုအနာဂတ်နဲ့ပတ်သက်လို့မေးခွန်းထုတ်မှုတွေဆက်ရှိနေပါတယ်။ဒီတော့တွင်ပြီးခဲ့တဲ့နှစ်ရွေးကောက်ပွဲကာလ Hillary Clinton ကိုတိုက်ခိုက်နိုင်မဲ့အချက်လက်တွေရုရှားဘက်ကရယူရေးသမ္မတ Trump ရဲ့သားစ조사ခဲ့တဲ့ဆိုတဲ့အီးမေးလ်တွေထွက်လာတာကြောင့်နိုင်ငံရေးအရာအထိနာရာတွေကိုပြန်ပြီးတော့အဖက်ဆယ်ရေးသမ္မတ Trump နဲ့သူ့အဖွဲ့ကအပြင်းထန်ကြိုးပမ်းနေပါတယ်။ Michael Bowman ပြောတဲ့သတင်းကိုဦးသိန်းထိုက်ဦးကတင်ပြပေးပါလိမ့်မယ်ရှင်။သမ္မတ Trump နောက်ဆုံးထုတ်ပြန်တဲ့ Twitter ကရေးသားချက်မှာသတင်းမီဒီယာတွေကဒီမိုကရေစီကိုနှောင့်ယှက်ဖျက်ဆီးနေပြီးသူ့သား Trump Jr. အပေါ်မှာမတရားဟုဆိုပြီးဆွဆွဲပါတယ်။သူ့သားနဲ့ပတ်သက်လို့လည်းသမ္မတ Trump ကိုယ်တိုင်ခုလိုပြောထားတာပါ။My son is a wonderful young man. သူကတိတ်ကိုအံ့ဩစရာကောင်းထူးချွန်တဲ့လူငယ်တစ်ယောက်ပါ။သူကရုရှားရှစ်နေတယောက်နဲ့တွေ့တာပါ။ရုရှားဆူရရှစ်နေမဟုတ်ပါဘူး။ရုရှားရှစ်နေတယောက်နဲ့တွေ့တာပါ။ဒါပေမဲ့လည်းရုရှားထောက်လှမ်းရေးနဲ့ဆက်စပ်မှုရှိနေတဲ့ရုရှားဆူရဂျိုဆောနေသူတွေအဲ့ဒီ2016ဇွန်လကစီးဝေးမှာပါဝင်တက်ရောက်တယ်လို့သိလာကြတဲ့အတွက်သမ္မတထရန့်ရဲ့ရှင်းနောက်ကွယ်လွဲတဲ့ပြောကြားချက်တွေအပေါ်အသေးစိတ်စီစဉ်မှုတွေရှိလာနေပါတယ်။ဒီမိုကရေစီအလို့တော်မှအဒန်ရှရစ်က ABC ရုပ်သံကိုခုလိုပြောပါတယ် First said no such meeting ever happened and then he said the meeting was about adoptions and then သူပထမပြောခဲ့တာကဒီလိုတွေးဆောင်ခဲ့တာမျိုးလုံးဝမရှိခဲ့ဘူးဆိုတာပါနောက်ပြီးအစည်းအဝေးကရုရှားကလေးတွေမွေးစားခွင့်နဲ့ပတ်သက်ပြီးပြောဆိုဖို့လို့ဆိုပါတယ်အခုတော့ဝန်ခံလာပါပြီ Hillary Clinton နဲ့ပတ်သက်တဲ့အချက်လက်တွေရချင်လို့ဆိုပြီးတော့အစည်းအဝေးမှာဘယ်သူတွေတက်ခဲ့တယ်ဆိုတာသူမပြောခဲ့ပါဘူးဒီတော့သူသား Trump Jr. ပြောတိုင်းကျွန်တော်တို့ယုံလို့မရပါဘူးဒီကြတာကသမ္မတပြောတဲ့အတိုင်းလဲကျွန်တော်တို့လက်ခံလို့မရပါဘူးသမ္မတထရန့်ရဲ့ရှင်းနေ J School ကတော့ ABC ရုပ်သံကနေခုလိုတုံ့ပြန်ပါတယ် Donald Trump Jr. himself said things should have been done different Donald Trump Jr. ကိုယ်တိုင်ကလည်းဒီကိစ္စတွေမှာဒါမျိုးမလုပ်သင့်ခဲ့ဘူးလို့တော့ပြောထားခဲ့တာပါဒီလိုပြောရင်လည်းဘယ်ကိစ္စမှတော့ဥပဒေကိုချိုးဖောက်ခဲ့တာမရှိပါဘူးသမ္မတထရန့်ရဲ့သားနဲ့ရုရှားရှင်းနေတွေ့ခဲ့တဲ့ကိစ္စ Donald Trump လုံးဝမသိခဲ့ဘူးဆိုပြီးသမ္မတရဲ့ဥပဒေဖွဲကငြင်းဆုံနေပါတယ်ဒါကြောင့်လည်းထက်လွတ်တော်တရားရေးကော်မတီကထရန့်ဂျူနီယာကိုယ်တိုင်လာပြီးတော့ဒီသတင်းပတ်လောက်စောနိုင်သမျှလာစစ်ဆေးခံဖို့ခေါ်ထားခဲ့တာပါထရန့်ဂျူနီယာကတော့ Fox ရုပ်သံကနေသူ့ဘက်ကလည်းဒီကိစ္စကိုထင်သာမြင်သာရှိအောင်ပုံမှန်လေးလေးရှင်းပြဖို့သိက္ခာလိုလားတဲ့အကြောင်းနဲ့လူတိုင်းနဲ့လည်းပူးပေါင်းဆောင်ရွက်နေပါတယ်ဆိုပြီးပြောဆိုသွားခဲ့ပါတယ်ဒေတာအတွင်း Republican ထက်လွတ်တော်အမတ် John McCain ပျော်လင်းပင်မျက်စိခွဲစိတ်ကုသမှုခံရတဲ့အတွက်Republican ဘက်ကကျမ်းမာရေးဆောင်ရှောက်မှုဥပဒေချမ်းမဲခွဲမဲ့စီစဉ်ကိုရွှေ့ဆိုင်းလိုက်ပါတယ်။ဥပဒေချမ်းတည်ပြနိုင်ရေး Republican တွေအနေနဲ့ Democrat ဘက်ကကန့်ကွက်မဲကိုရင်ဆိုင်နိုင်ရေးမှာထောက်ခံမဲအပြစ်ရနိုင်သမျှရဖို့ရည်ကြီးပါတယ်။ဒါပေမဲ့လည်း Susan Collins တို့လို Republican ထဲလွှတ်တော်အမတ်တွေကိုယ်တိုင်ကဥပဒေနဲ့ပတ်သက်ပြီးစိုးရိမ်နေတဲ့အကြောင်းအခုလိုပြောနေတာပါ It could lead to insurance plans Republican အစီအစဉ်ကတကယ်တမ်းကျကျန်းမာရေးစောင့်ရှောက်မှုအာမခံပေးတယ်ဆိုယုံပေးတဲ့အစီအစဉ်ဖြစ်သွားနိုင်ပါတယ်အရင်ကတည်းကယောဂရှိပြီးသားသူတွေအပါအဝင်ဆင်းရဲတဲ့သူမကျန်းမာတဲ့သူတဦးချင်းစီရဲ့လစဉ်အရစ်ကြပေးရငွေတွေတိုးလာနိုင်ပါတယ်ဒီလိုပြောဆိုတာတွေရှိနေပေမဲ့လည်းသမ္မတထရန့်ကိုယ်တိုင်ကဆုံးသက်မှဈေးနှုန်းသက်သက်သာသာနဲ့တိတ်ကိုကောင်းမွန်တဲ့ကျန်းမာရေးဆောင်ရွက်မှုအာမခံကိုရကြမှာပါဆိုပြီးပြောနေတုန်းပဲဖြစ်ပါတယ်။ဒီသတင်းမှတ်ထဲမှာပဲလွှတ်တော်ဗန္ဒာရေးကော်မတီက Republican ဘက်ကဆိုပြထားတဲ့ပြန်လည်ပြင်ဆင်တဲ့ကျန်းမာရေးဆောင်ရွက်မှုဥပဒေချမ်းရဲ့တည်ရောက်မှုကြိုတင်ခန့်မှန်းချက်ကိုထုတ်ပြန်ဖို့ရှိပါတယ်။ဒီခံမှန်းချက်ထွက်လာပြီးရင်တော့ဘလို့ရက်တီမလဲမဆုံးဖြတ်ရသေးတဲ့ Republican အမတ်6ယောက်လောက်ဒီပြင်ဆင်ချက်ကိုထောက်ခံမလားကန့်ကွက်မလားသူတို့သဘောထားကိုကြီးညာလာနိုင်ကြောင်းပါခင်ဗျာကဘာတလွားကလူငယ်ចောင်းသားတွေပါဝင်ရှင်ပြိုင်တဲ့ First Global နိုင်ငံတကာ Robot ဆက်ရုပ်ပြိုင်ပွဲမှာအကောင်းဆုံးရှင်ပြိုင်သွားမှာဖြစ်တယ်လို့မြန်မာနိုင်ငံဆိုင်ရာဒီကိုစားပြုအသင်းကပြောလိုက်ပါတယ်ဒီနှစ်ဆက်ရုပ်ပြိုင်ပွဲမှာတော့ကဘာတလွားကလူတန်းနဲ့ခြေဟာသက်သုံးရည်တန်းမရရှိတဲ့ပြဿနာကိုမိမောင်းထိုးပြသတဲ့အနေနဲ့နိုင်ငံကိုစားပြုဆက်ရုပ်အသင်းတွေဟာပြိုင်ပွဲအတွင်းရေကိုစားပြုဘောလုံးလေးတွေကိုရွေးချယ်ရမှာပါ Washington DC မြို့တော်မှာကျင်းပတဲ့ဆက်ရုပ်ပြိုင်ပွဲအကြောင်းတွားရောက်သတင်းယူခဲ့တဲ့ကိုအောင်ကတင်ပြမှာပါရှင်First Global Challenge 2019ပထမဆုံးအကြိမ်နိုင်ငံတကာ Robot ဆက်ရုပ်ပြိုင်ပွဲကိုဇွန်လ16ရက်နေ့ညနေပိုင်းမှာစတင်ဖွင့်လှစ်လိုက်ပါတယ်။နိုင်ငံပေါင်း160လောက်ကကျောင်းသားတွေဟာနိုင်ငံအလိုက်ဆက်ရုပ်တီထွင်ပြီးသုံးနိုင်ငံတစ်ဖွဲ့ပူးပေါင်းကတစ်ဖက်အသင်းနဲ့ရှင်ပြိုင်ရမှာပါ။
ကမ္ဘာတစ်လွှာကလူငယ်တွေအနေနဲ့သိပ္ပံဤပညာ engineering တွက်ချက်တာအစရှိတဲ့ကျွမ်းကျင်မှုတွေကိုအသုံးချပြီးမတူကွဲပြားတဲ့နောက်ခံယဉ်ကျေးမှုဘာသာစကားဒလိထုံးနှံတွေကိုပေါင်းကူးဆက်သွယ်ပေးနိုင်အောင်လဲအခုလိုပြင်ပွဲကျင်းပတာဖြစ်ပါတယ်အသင်းလိုက်ဘယ်လိုရှင်ပြန်ကြမလဲဆိုတာကိုမြန်မာနိုင်ငံကိုစားပြုအသင်းကောင်းဆောင်ကိုဖုံးတီဟာကျော်ကအခုလိုရှင်းပြပါတယ်အဲနိုင်ငံ၆နိုင်ငံကဒီ2မိနစ်ခွဲအတွင်းမှာပြန်ရမယ်အဲ3နိုင်ငံတစ်ဖွဲ့ပေါ့ဟိုဘက်3နိုင်ငံဒီဘက်3နိုင်ငံဆိုပြီးပြန်ရမှာပေါ့အဲသူကပြန်ပွဲကအဓိကကတော့ဒီဘောလုံးကောက်ဖို့ပေါ့ဘောလုံးလေးတွေကတော့2မျိုးခွဲပေးကြတယ်အပြာရောင်ရဲ့အဲလိမ္မော်ရောင်ရဲ့အပြာရောင်အတွက်ကိုသူကတက်မှတ်လို့တက်မှတ်ပေးကြတယ်လိမ္မော်တော့သူက၄မှတ်လို့တက်မှတ်ပေးကြတယ်အဲ့ဒါတွေကိုအဲ့အပြာရဲ့လိမ္မော်တွေကိုသူကတက်မှတ်ထားတဲ့နေရာတွေကိုထားပေးရမှာပေါ့အဲ2မိနစ်ခွဲအတွင်းမှာဘောလုံးတွေအများဆုံးထားနိုင်တဲ့နိုင်ငံ3နိုင်ငံကစုစုပေါင်းအမှတ်ရပြီးတော့နိုင်မှာပေါ့ပြန်ဝဲပြီးကန်ဒီမှာအဲနိုင်ငံအားလုံးကဒီဘားတန်းပေါ်မှာခိုတန်းနေရမယ်မြေပြင်ပေါ်မှာဘာမှမရှိအောင်အဲ့လိုမျိုးဆိုရင်အဲအားလုံးပေါင်းတစ်ဖက်ကိုတင်းတနိုင်ငံကိုအမှတ်20ရမယ်အဲ့ဒါမျိုးတစ်ဖက်နိုင်ဝါတဲ့အဲဒီအတင်းကအမှတ်60ရမယ်ပေါ့ပြန်ဝဲစီမင်းစီကန်အရာဆက်ရုပ်ရဲ့နီးပညာပိုင်းမှာပြင်ဆင်မှုတချို့လုပ်ခဲ့ရပေမဲ့ပြန်ပွဲဝင်ဖို့အစဉ်သင့်ဖြစ်နေပြီလို့ကိုဖုံးတီဟာကျော်ကပြောပါတယ်ဆက်ရုပ်ကကောင်းကောင်းနဲ့အလုပ်လုပ်ပါတယ်ကာလီတာဒီပြန်ပွဲပြဿနာတွေကြောင့်ခိုင်မှာအမားတွေပါနေပေမဲ့ဟုတ်အစင်ပြပါတယ်ကောင်းအောင်လုပ်ပါတယ်အပြာရောင်ဘောလုံးလေးတွေကိုတန်ရှင်းတဲ့ရေပြစ်သတ်မှတ်ထားသလိုလိမ္မော်ရောင်ဘောလုံးလေးတွေကိုတော့ညဉ့်ညမ်းရေပြစ်သတ်မှတ်ပြီးပြိုင်ပွဲဝင်အသင်းတွေကဖန်တီးထားတဲ့ဆက်ရုပ်တွေနဲ့ခွဲထုတ်ပေးရမှာပါကမ္ဘာတစ်လောကလူပေါင်းတန်းတထောင်ကျော်ဟာတောက်သုံးရေတန်းမရတဲ့ပြဿနာကိုမီးမောင်းထိုးပြတဲ့အနေနဲ့အခုလိုပြိုင်ပွဲကျင်းပတာလည်းဖြစ်ပါတယ်အဲ့ဒီတောက်သုံးရေဖူးဖူးလုံးလုံးမရတဲ့သူတွေရဲ့ထက်ဝက်ကျော်ဟာကလေးငယ်တွေပါအခုပြိုင်ပွဲဝင်နေအနေနဲ့အနာဂတ်မှာရေထဲကဓာတုဓာတ်တွေယောဂပူမောတွေဖယ်ရှားနိုင်အောင်နောက်စနစ်တကျနဲ့ဆယ်ရီဆောက်ပြီးရေသုံးလောင်းအသုံးပြုနိုင်အောင်စရာတွေလုပ်ကင်နိုင်ဖို့တိုက်တွန်းအားပေးတဲ့အနေနဲ့ပြိုင်ပွဲစီစဉ်ကျင်းပတာပါပြိုင်ပွဲဝင်နေအားလုံးအနေနဲ့ကဘာကြီးရင်ဆိုင်ရမယ့်ပြဿနာတွေကိုဟန်ချက်ညီညီဖြေရှင်းနိုင်တဲ့အလေးထားကိုထူထောင်ပေးတဲ့အနေနဲ့အခုလိုပြိုင်ပွဲကျင်းပတာဖြစ်ကြောင်း First Global အဖွဲ့ထူထောင်သူ Dean Kamen ကပြောပါတယ် Bragging rights Bragging rights ဒီပြိုင်ပွဲအတွက်အကောင်းဆုံးဆုဆိုတာကတော့အားလုံးတကယ့်ကိုဂုဏ်ယူနိုင်တဲ့အခွင့်အရေးဖြစ်ပါတယ်။တကယ်ဆိုတော့ပြိုင်ပွဲမှာဆေးရုပ်တွေထက်ကလေးတွေကပိုပြီးတော့အဓိကကြောက်ရတယ်။ဘယ်ဆေးရုပ်ပဲနိုင်နိုင်မှာဒါကရင်းမကြည့်ပါဘူး။ပြိုင်ပွဲမှာအားလုံးနိုင်ရပြီးတော့သူတို့အိမ်ပြန်တဲ့အခါမှာကိုယ့်ကိုယ်ကိုယုံကြည်မှုအပြည့်ရှိပြီးတော့တငယ်ချင်းသစ်တွေလည်းရမယ်။ပြီးတော့သူတို့အနေနဲ့သိပ္ပံနဲ့နည်းပညာကိုတက်ဝင်ယုံကြည်ပြီးတဲ့နောက်အားလုံးအတွက်သားရဝါပြောပွဲကဘာကြီးဖြစ်အောင်လို့အနာဂတ်မှာဖန်တီးနိုင်သူတွေဖြစ်ရမယ်ဆိုတဲ့အတွေးမျိုးပါသွားစေချင်တာပါ။နိုင်ငံကိုစားပြုအသင်းတွေမှာအဖွဲ့ဝင်တယောက်ကနေ9ယောက်လောက်အထိပါဝင်ကြပါတယ်အစောပိုင်းတုန်းကအမေရိကန်ပြည်ဝင်ခွင့်ဗီဇာညှင်းပယ်ခံရတဲ့အာဖဂန်နစ္စတန်အသင်းလဲနောက်ပိုင်းမှာပြည်ဝင်ခွင့်ရပြီးတော့ပြိုင်ပွဲဝင်နိုင်ခဲ့ပါတယ်မြန်မာနိုင်ငံကိုစားပြုအသင်းအတွက်တော့အမေရိကန်ပြည်ထောင်စုနိုင်ငံတကာဖွံ့ဖြိုးရေးအစီအစဉ် USA နဲ့ဖန်တီးရအဖွဲ့ကပြိုင်ပွဲဝင်နိုင်ဖို့ကူညီပံ့ပိုးပေးခဲ့ပါတယ်ဤပညာကျွမ်းကျင်ပြီးခွန်ဆိုင်အားစိတ်လုပ်ကိုင်မဲ့ចောင်းသားလူငယ်တွေကိုចောင်းတွေကနေရွေးချယ်ခေါ်ယူခဲ့တာပါပြိုင်ပွဲဝင်နိုင်ဖို့အချိန်တိုတိုအတွင်းမှာအဖွဲ့အစည်းစိတ်ဓာတ်နဲ့အားလုံးတက်ညီလက်ညီလုပ်ခဲ့ကြတယ်လို့မတ်ယူဇနာဝင်းကပြောပါတယ်ဟုတ်ညီမတို့ဒီအဖွဲ့မှာဆိုရင်အဓိကတင်းကပတိန်တယောက်ရှယ်တင်းကပတိန်ကဆိုသူကဟာဝဲပိုင်းနဲ့ဆော်ဝဲပိုင်းကိုအဓိကအကျူပြီးလုပ်တယ်အဲ့ဘယ်တော့ထက်အဲနောက်ထပ်အကြိုက်တုံးကပါတယ်ဗောနော်အဲ့ဘယ်တော့ညီမတို့မင်္ဂလာကျန်တဲ့မင်္ဂလာညကကြတဲ့ဒီ programming mind back ကိုညီမတို့ရလောက်ကူရဲပေါ့ဒါပေမဲ့အကုန်လုံးအဲ့လိုမျိုးအသေးတိုင်အဲ့လိုခွဲထားမျိုးမရှိဘူးကိုကြိုက်တယ်လို့ကိုအဆင်ပြေတယ်လို့ဝင်ကူပြီးတော့ဝင်လောက်ကြတယ်ကိုကျွမ်းကျင်တယ်လို့အဲ့လိုမျိုးပေါ့အသေးတိုင်တတ်မှတ်ထားခွဲခြားထားအဲ့လိုမျိုးတော့မရှိပါဘူးကိုစီကျူရှင်းခမ်းမမှာကျင်းပတဲ့နိုင်ငံတကာဆက်ရုပ်ပြိုင်ပွဲကိုဇူလိုင်18ရက်နေ့17ရက်နေ့ကျင်းပမှာပါသုံးနိုင်ငံစီပါဝင်တဲ့ Aqua နဲ့ Hydro အသင်းနှစ်သင်းရှင်ပြိုင်မှာဖြစ်ပြီးဒီပြိုင်ပွဲမှာပါဝင်တဲ့အသင်း60ရာခိုင်နှုန်းဟာအမျိုးသမီးအသင်းဒါမှမဟုတ်အမျိုးသမီးတွေကစီစဉ်တဲ့အသင်းတွေဖြစ်ပါတယ်ဇူလိုင်18ရက်နေ့ညနေဘက်မှာတော့စုပေးပွဲအခမ်းအနားကျင်းပမှာဖြစ်ပြီးပထမဒုတိယတတိယစုတွေကိုပေးရချီးမြှင့်မှာပါဒီစုပေးပွဲအခမ်းအနားကိုကမ္ဘာ့ပန်ဥက္ကဋ္ဌဒေါက်တာဂျင်မြွန်ခင်လည်းတက်ရောက်အမှာစကားပြောကြားပေးမှာပါခင်ဗျာဗီဇာနဲ့ကြိတ်ပိတ်ခံရပြီးနောက်ဆုံးမှာအမေရိကန်ပြည်ထောင်စုဝင်ခွင့်ရခဲ့တဲ့အာဖဂန်နစ္စတန်ကျောင်းသူမိန်းကလေးအသင်းဟာပထမဦးဆုံးအကြိမ်ကျင်းပတဲ့နိုင်ငံတကာဆက်ရုပ်ပြိုင်ပွဲမှာပါဝင်ရှင်ပြိုင်နေပါတယ်။ဇွန်လလကမှဆက်ရုပ်နည်းပညာသင်တန်းကိုစတင်လေ့လာခဲ့ပြီးနှစ်ပတ်အတွင်းသူတို့ရဲ့ကိုယ်ပိုင်ဆက်ရုပ်ကိုတီထွင်ထုတ်လုပ်နိုင်ခဲ့တဲ့အာဖဂန်ကျောင်းသူတွေအနေနဲ့အခုဆက်ရုပ်ပြိုင်ပွဲမှာသူတို့ရဲ့စွမ်းရည်ကိုပြဖို့အခွင့်အလမ်းရခဲ့ပါပြီ။မိုင်းချင်းနိုင်ကဆက်လက်တင်ပြမှာပါရှင်။အမေရိကန်ပြည်ထောင်စုဝါရှင်တန် DC မှာဇူလိုင်လ16ရက်နေ့ကနေ17ရက်နေ့အထိကျင်းပမယ်ပထမဆုံးအကြိမ်နိုင်ငံတကာဆက်ရုပ်အိုလံပစ်ပြိုင်ပွဲမှာပါဝင်ရှင်ပြိုင်ဖို့အာဖဂန်ကျောင်းသူမိန်းကလေးအသင်းဟာစနေနေ့ကဒါလက်စ်နိုင်ငံတကာလေးစိတ်ကိုရောက်ရှိလာတာပါပြိုင်ပွဲအတွက်သူတို့အဆင်သင့်ဖြစ်နေကြသလိုစစ်မဲ့ဖြစ်ပွားနေတဲ့နိုင်ငံကအမျိုးသမီးတွေအနေနဲ့သူတို့ရဲ့စွမ်းရည်တွေကိုနိုင်ငံတကာကိုပြသဖို့အခွင့်အလမ်းရတဲ့အတွက်လဲစိတ်လှုပ်ရှားပျော်ရွှင်နေကြပါတယ်
အာဖဂန်ကျောင်းသူမိခလီအသင်းဝင်တအုပ်ကတော့လေးစိတ်မှအခုလိုပြောပါတယ်Boss, but I want to be an example. Afghanistan လိုနိုင်ငံမျိုးကအမျိုးသမီးနဲ့မိန်းကလေးငယ်တွေအတွက်ဘယ်အရာမဆိုမဖြစ်နိုင်ဘူးဆိုတာမရှိတဲ့အကြောင်းကျမကစံနမူနာပြချင်ပါတယ်။တကယ်လို့များကျမတို့တွေမှာဒီထက်မကပံ့ပိုးမှုနဲ့အထောက်အကူပစ္စည်းတွေအခွင့်အလမ်းတွေသာရခဲ့မယ်ဆိုရင်ဘသူမှမလုံနိုင်သေးတဲ့စက်ရုပ်တွေကိုကျမတို့ကလှုပ်ပြနိုင်ပါတယ်။အခုလိုနိုင်ငံတကာပြိုင်ပွဲလိုမျိုးအစီအစဉ်ကိုကူညီရတာကောင်းပါတယ်။နောက်ပြီးအာဖဂန်ပြည်သူတွေနဲ့နိုင်ငံတကာမှာရှိတဲ့ပြည်သူတွေကိုလည်းအမေရိကန်နေနဲ့အခုလိုကောင်းမွန်တဲ့ကိစ္စမျိုးတွေမှာပံ့ပိုးကူညီပါတယ်ဆိုတာအခိုင်အမာပြသရာရောက်ပါတယ်စစ်မဲ့ဖြစ်ပွားနေတဲ့အာဖဂန်နစ္စတန်လိုနိုင်ငံမှာအမျိုးသမီးတွေအတွက်သူတို့ရဲ့စွမ်းဆောင်နိုင်စွမ်းကိုပြသဖို့အလွန်အင်မတန်မှခက်ခဲတာပါအထူးသဖြင့်အာဖဂန်အမျိုးသမီးတွေအတွက်စက်မှုနည်းပညာနဲ့ပတ်သက်လို့လေ့လာသင်ကြားနိုင်ဖို့အခွင့်အလမ်းလည်းအလွန်နည်းပါတယ်။ဒါပေမဲ့အခုလိုအမေရိကန်ပြည်ထောင်စုမှကျင်းပတဲ့နိုင်ငံတကာဆက်ရုပ်ပြိုင်ပွဲမှာပါဝင်ရှင်ပြိုင်နိုင်ဖို့အဖွဲ့ဝင်6ဦးပါတဲ့ကျောင်းသူမိန်းကလေးအသင်းဟာအချိန်တိုအတွင်းစ조사လေ့လာခဲ့ကြတာပါ။ဒီနှစ်ဇန်နဝါရီလကမှဒီဆက်ရုပ်တီထွင်မှုနည်းပညာကိုသူတို့စတင်လေ့လာသင်ယူခဲ့တာဖြစ်ပြီးနှစ်ပတ်အတွင်းသူတို့ရဲ့ကိုယ်ပိုင်ဆက်ရုပ်ကိုတီထွင်နိုင်ခဲ့ပါတယ်။American ပြည်ဝင်ခွင့်ဗီဇာရဖို့အတွက်သူတို့အသင်းဟာကာဘူးမြို့တော်က American တန်ရုံမှာနှစ်ကြိမ်တိုင်လျှောက်ထားခဲ့စဉ်ညင်းပယ်ခံခဲ့ရပါတယ်။နောက်ဆုံးမှာတော့သမ္မတ Donald Trump ကိုယ်တိုင်ခွင့်ပြုချက်နဲ့ဗီဇာရခဲ့ပြီးအခုလိုနိုင်ငံတကာဆက်ရုပ်ပြိုင်ပွဲမှာသူတို့ရဲ့တီထွင်မှုစွမ်းရည်ကိုပြဖို့အခွင့်အလမ်းရခဲ့ပါတယ်ရှင်။ VOA TV သတင်းလောကအစီအစဉ်ကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်။ဒီတစ်ပတ် American 3အင်္ဂလိပ်စာအစီအစဉ်မှာတော့မြန်မာနိုင်ငံရေလောကမှာတုံ့လုံတဲ့ EDM အသုံးလုံးတချို့ကိုဒေါ်လလတန်က George Clooney နဲ့အတူတင်ပြထားပါတယ်ရှင်။မင်္ဂလာပါ American သုံးလေးစာစီစဉ်ကနေကြိုဆိုပါရစေ။မင်္ဂလာပါ Welcome to English American Style ဒီတစ်ပတ် English American Style ကန်တာမှာမြန်မာနိုင်ငံရေးလောကမှာသုံးနှုန်းနေတဲ့ idiom အသုံးချို့ကိုတင်ပြပေးမှာမို့ပထမအဦးဆုံးတင်ပြပေးမယ် idiom အသုံးကတော့ to throw cold water ဖြစ်ပါတယ် to throw ကပြစ်တာရေဆိုရင်ပက်တာ cold ကအေးတာ water ကရေဆိုတော့စစဖွင့်ရဲ့လုံကောက်အဓိပ္ပာယ်ကတော့ရေးအေးနဲ့ပက်လိုက်တာဖြစ်ပါတယ်တခုခုပေါ်ရေးအေးနဲ့ပက်လိုက်တယ်ဆိုရင်အေးသွားစေသလို idiom အဓိပ္ပာယ်ကလည်းစိတ်ပင်စားမှုစိတ်အားထက်သန်မှုစိတ်တက်ကြွမှုကိုအာမပေးတာဘဝင်မချဖြစ်တာဝေဖန်တာသဘောမချဖြစ်တာဝိုင်းဝန်းပံ့ပိုးခြင်းမရှိတဲ့အတွက်သွေးအေးစေတာမျိုးကိုညီညွန်းပြောတာဖြစ်ပါတယ်ဒီအုံကိုမချသည့်မြောက်ကိုရီးယားက ICBM ခေါ်တိုက်ချင်းပြည့်ပက်ထင်းတုံးကြီးကိုပြစ်လွှတ်ရမှာဒီတုံးလင်းနဲ့ဟာအမေရိကန်နိုင်ငံအလက်စကာပြည်နယ်အထိအကွာအဝေးရောက်နိုင်တဲ့အတွက်ကြောင့်လေအမေရိကန်ကကုလသမဂ္ဂလုံခြုံရေးကောင်စီမှအရေးပေါ်စီဝေးပွဲခေါ်ယူစေပြီးမြောက်ကိုရီးယားပေါ်ထိထိရောက်ရောက်အရေးယူဖို့အားတည်သရောတောင်းဆိုရမှာရုရှားနဲ့တရုတ်တို့ကအားတည်သရောမရှိလာတဲ့အတွက်ကြောင့်လေ Washington Post စင်စာကြီးက Russia and China throw cold water on US pressure on North Korea ဆိုပြီးတော့ရေးသားခဲ့ကြတာဖြစ်ပါတယ်ဒီတုံးနဲ့ပတ်သက်တဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါJohn threw cold water on his wife's plan to build a house. John ကသူစနီးစိတ်အတက်ကြွစွာအိမ်ဆောက်ဖို့လုပ်မယ်လို့ပြောတဲ့အစီအစဉ်ကိုအာမပေးခဲ့ဘူးလို့အဓိပ္ပာယ်ရပါတယ်။ဥမာကိုနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါ။ John threw cold water on his wife's plan to build a house. ကိုဆက်လက်တင်ပြပေးမယ် idiom အသုံးကတော့to hold someone's hand ဖြစ်ပါတယ် to hold ကကိုင်တာ someone's ကတူတယောက်ရဲ့ hands ကလက်ဆိုတော့သူကငယ်တဲ့အဓိပ္ပာယ်ကတော့လူတူတယောက်ရဲ့လက်ကိုကိုင်ထားတာဖြစ်ပါတယ်လူတူအနေနဲ့တခုခုဖြစ်မှာဆိုလို့လက်တွဲကိုင်ထားတဲ့သဘောမျိုးဖြစ်ပါတယ်ဒါကြောင့် idiom ဆိုတဲ့တော့အဓိပ္ပာယ်ကတော့တခုခုနဲ့ပတ်သက်လို့သင်ပေးရမှာအခြေခံအသေးစိတ်ကစလို့ဆေးရှည်ရှည်ထားပြီးဂရုစိုက်လုပ်ပေးတာမျိုးဖြစ်ပါတယ်အားလုံးစစရေးရာကိုဖေးဖေးမမလုပ်ပေးတာမျိုးအမြဲအားကိုအားထားနေရတဲ့သဘောမျိုးကိုလည်းဆလိုတာဖြစ်ပါတယ်။ဒီတော့နဲ့ပတ်သက်လို့ကုလသမဂ္ဂအမေရိကန်နိုင်ငံဆိုင်ရာသမ္မတကြီးနီကီဟေလီကပယ်ထင်းတုံးဖြစ်လို့တဲ့မြောက်ကိုရီးယားကိုဆုံးမမယ့်စာကျုပ်နဲ့ရုရှားတို့ဟာမြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်အင်းရဲ့လက်ကိုကင်ထားပြီးဖေးဖေးမမလုပ်ပေးနေတယ်ဆိုပြီး China and Russia holding the hands of North Koreans leaders ဆိုပြီးတော့လုံခြုံရေးကောင်စီမှပြစ်တင်ဝေဖန်လိုက်တာကိုသတင်းကောင်းကြီးတွေက
ဖော်ပြခဲ့ကြတာဖြစ်ပါတယ်ဒီသုံးနှစ်ပတ်သက်တဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ Mary I know you will be fine you don't need anyone holding your hand Mary ခင်ဗျအဆင်ပြေမယ်ဆိုတာကျွန်တော်သိပါတယ်ဘယ်သူ့ကိုမှခင်ဗျအားကိုးဖို့မလိုပါဘူးလို့ကြိတ်ပေးရပါတယ်ဥပမာကိုနောက်တစ်ခါလေ့လာကြည့်ကြရအောင်ပါ Mary I know you will be fineYou don't need anyone holding your hand. Cool. Now, so to be a bit, ADM, a thing, a row. Draw a red line. Tibare, draw a sweater. A red line, a minjong ni, so row. So, so, who may die at debig a row. Minjong ni go, dara, sweater, tibare. Ni yang, so ra, ye jida, and ye shida, sat pingo, ye hunet dine. Mien dat hayama, and ye yong net dat hare, so ye edi mi ha.အရေးကြီးပြီးတားထားတာကိုဖျက်ရင်အန်ဒီရဲ့ချက်ရောက်နိုင်တယ်ဆိုတာကိုလည်းရည်ညွှန်းတာဖြစ်ပါတယ်ဒီအုံကိုနိုင်ငံရေးနဲ့တန်ပိုင်ရေးလောကတွေမှာတင်စားသုံးနှုန်းကြတာတွေ့ရပြီးအထင်ရှားဆုံးကတော့1985ခုနှစ်ကထိုစဉ်အစ္စရေးနိုင်ငံသားဝင်ကြီးရီဂေအာလန်ကအာရဗ်နိုင်ငံတွေထိပါလာရင်အစ္စရေးကအတိခါမှမဟုတ်ဘူးဆိုတဲ့အတိုင်းအတာကိုချပြရမှာ draw a red line ကိုသုံးခဲ့တယ်လို့ဆိုပါတယ်ADM ဆိုရဲတော့ white ဒီဘက်ကတော့လူတူဦးနိုင်ငံတနိုင်ငံအနေနဲ့တိခန်နိုင်စွာကုံတဲ့အခြေအနေဟာဘာဖြစ်တယ်ဆိုတော့သတ်မှတ်ရမှာ draw a red line ကိုရည်ညွှန်းသုံးတာဖြစ်ပါတယ်ဒီနေ့တော့အနီရောင်မြင့်ဟာသတ်မှတ်ထားတဲ့စီသတ်မှတ်ထားတဲ့ဘောင်ကိုမကျော်ဘူးသတိပေးရလဲရောက်ပါတယ်ဒီတုံကိုမကြသည့်မိကပြုတ်ပြမာကြီးလက်အောက်ကဟောင်ကောင်ကျွန်းပြန်ရောက်လာတဲ့20အခမ်းအနားမှာပြုတ်သမရရှီဂျင်းပင်ကDemocracy တောင်းဆိုဆန္ဒပြနေကြတဲ့ဟောင်ကောင်မြို့ကန်တွေကိုပြုတ်ပြမာကြီးလက်အောက်မှာဘယ်လိုနေဘယ်လိုထိုင်ရမလဲခွင့်မပြုနိုင်တဲ့အချက်တွေကဘာတွေရှိတယ်ဆိုတာကိုချပြရမှာသတင်းမီဒီယာတွေက China Xi draws a red line in Hong Kong လို့ရည်ညွှန်းသုံးခဲ့ကြတာဖြစ်ပါတယ်ဒီသုံးနှစ်ပတ်သက်တဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ Hong Kong's residents march to defend freedom as China's president draws a red lineလိုင်းနာရိုက်မြင့်စီမင်းပောင်ကိုတရုတ်သမ္မတကချပြနေချိန်မှာပဲဟောင်ကောင်မြို့ကန်တွေကလွတ်လပ်မှုကိုကာကွယ်ဖို့အတွက်အကြီးအကျယ်ဆန္ဒပြခဲ့ကြတယ်လို့ဒီပေရပါတယ်ဥမာနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါ Hong Kong's residents march to defend freedom as China's president draws a red line Good English American side American သုံးလေးစာစစ်စစ်မှာတင်ပြခဲ့တဲ့ idiom အသုံးတွေကတော့ to throw cold waterTo hold someone's hand. Draw a red line. ဖြစ်ကြပါလေ English American စာမြန်မာ၃လစာစစ်စင်ကို VOA မြန်မာပိုင်းရဲ့ Internet စာမျက်နှာပေါ်မှာသင်ခန်းစာစာဆုံးကိုစာသားနဲ့ပေါ်ပြပေးထားပါတယ်။ဒီစီစဉ်ကို video ကနေလည်းဖန်ယူနားဆင်နိုင်ပါတယ်။ VOA မြန်မာပိုင်းရဲ့ website လိပ်စာကတော့ burmese.voanews.com ဖြစ်ပါတယ်ရှင်။ Thank you for watching. See you next time.English American Star English Sizing ကိုကြည့်ရှုအားပေးကြတဲ့အတွက်လည်းအထူးကျေးဇူးတင်ပါတယ်ရှင်ဒီကနေ့အတွက်သတင်းအကျဉ်းချုပ်ကိုတင်ပြပေးပါမယ်အာဖဂန်နစ္စတန်နိုင်ငံတောင်ပိုင်းကမဟာဗျူဟာမြောက်ခရိုင်ဒေသတစ်ခုထဲကတာလီဘန်သဘုံတွေကိုအာဖဂန်လုံခြုံရေးတပ်ဖွဲ့တွေကရှင်းလင်းတိုက်ထုတ်နိုင်ခဲ့ပါတယ်တာလီဘန်တို့ကိုလာကြထိန်းချုပ်ထားတဲ့ဒီဒေသကိုတော့အမေရိကန်စစ်တပ်ရဲ့အကြမ်းဉျဉ်လေကြောင်းထောက်ကူတွေနဲ့အာဖဂန်လုံခြုံရေးတပ်ဖွဲ့တွေကရှင်းလင်းနိုင်ခဲ့တာဖြစ်ပါတယ်နိုင်ငံတောင်ပိုင်းဟယ်မန်ပြည်နယ်နှာဝခရိုင်ကိုဒီကနေ့တနင်္လာနေ့အစောပိုင်းမှာအာဖဂန်အမျိုးသားလုံခြုံရေးနဲ့ကာကွယ်ရေးတပ်ဖွဲ့တွေဝင်ရောက်နိုင်ခဲ့တာလို့ဒေသအတွင်းစစ်ရေးပြောခွင့်ရဝါလီမိုဟာအမေဇာက VOA ကိုပြောပါတယ်ရှင်မြန်မာနဲ့မြောက်ကိုရီးယားကြားဒီစစ်ရေးဆက်ဆံမှုမရှိဘူးလို့မြန်မာအစိုးရတာဝန်ရှိသူတူကဒီကနေ့တနင်္လာနေ့မှာပြောပါရယ်ကိုရီးယားနဲ့ဂျပန်နိုင်ငံဆိုင်ရာအမေရိကန်ဒူရီယာလက်ထောက်နိုင်ငံခြားရေးဝန်ကြီးတန်အမတ်ကြီးဂျိုးဆက်ယွန်းနဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်တို့ဒီကနေ့တွေ့ဆုံဆွေးနွေးခဲ့ကြသလိုတမတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်နဲ့လည်းတရားစီတွေ့ဆုံဆွေးနွေးခဲ့ပါရယ်တရင်ချင်းချုပ်ကိုတင်ပြခဲ့တာပါရှင်ဒီကနေ့ညနေအတွက် VOA TV သတင်းလောအစီအစဉ်ကတော့ဒီလောက်ပါပဲရှင်ကျမတို့ VOA TV အစီအစဉ်တွေကိုနေ့စဉ်ည9:00တိုင်းမှာအစီအစဉ်သစ်ကိုထားရိုက်ထုတ်လွှင့်ပေးပြီးတော့နောက်နေ့အစီအစဉ်သစ်မပြောင်းခင်အထိအကြိမ်ကြိမ်ထားမှထုတ်လွှင့်ပေးနေပါတယ် VOA TV သတင်းလောအစီအစဉ်ကိုကြည့်ရှုတဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးရှင်လန်းချမ်းမြေကြပါစေရှင်